များလေးတကွာကျောင်းသားမိဘများအကျိုးဆောင်များဆရာဆရာမများအားလုံးစိတ်ချမ်းသာခြင်းကိုယ်ရေးကျန်းမာခြင်းနဲ့ပြည့်စုံပြီးသွားကြမယ်ရှေ့ကိုလည်းဒီလိုပဲစီစီလုံးလုံးလေးပဲသွားချင်ပါတယ်ကျိုးစိုးတို့နောက်ဆက်ပွဲတို့ကြားရတာကြတော့ဘလို့ဆရာတို့ဒီလောကမှာတောင်းလို့တော့များဆောင်းလာပြီးပါညာမတို့ရဲ့လောကခံတဲ့ဆရာဆရာမအားလုံးကိုဒီနေရာနေနေလာပါလို့ကြောက်နာမှာသူဆက်ပြတယ်သူဆက်ပြပါဒီမှာကတော့2025လပိုင်းကဒီမှာဒူလေးချောင်းကိုရောက်ရှိပါတယ်လက်ထပ်ဆက်ချောင်းဒီနာလာကနာနေမှာရောင်ရှိတယ်ပြောပါတော့အခုဒီမှာရဲ့ရောင်ရှိကလာတာဆက်ချောင်းတော့ဒီလောကဆိုရင်ဒီမှာရဲ့ဘုရားဆန္ဒတွေကိုအကုန်လုံးသိစီပေးတယ်။အောင်ရဲ့ပေးခဲ့တဲ့အတွက်ဒီမှာဆက်ချမ်းသာမှုရရှိပါတယ်။နော်။ဒါကြောင့်အလူရှင်တွေရောအလုံးကိုကျေးဇူးတင်တယ်။ဒီမှာပြောင်းသွားပြီပဲလေဒီမှာရဲ့စိတ်ကကြိုးလေးမှာပဲအယောစင်ဆိုတာဖြစ်လို့မရသေးပါဘူးနော်။ဒါကြောင့်ဝဲရီလိုဝဲရီပဲရှိရှိဒီမှာဖေးပါဒီမှာလာခဲ့ပါမယ်ဒီမှာရဲ့ရွာလေးတဲ့ပြည်လို့နော်နောက်ဒီကလေးရွာဆိုတော့ တော်တော်တွေအားဘုံပြုလုပ်ဆက်ရှင်